ောင်းပန်းပြီခင်ဗျာကျွန်တော်တို့တောင်းပန်းပြီ YouTube Channel မှာပြန်လည်ပြန်ဆိုခင်ဗျာကျွန်တော်တို့ Channel ကို Subscribe နဲ့ Like မလုပ်ရသေးဘူးဆိုတော့ပြုလုပ်သွားပေးဖို့တောင်းဆိုချင်ပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့တင်ဆက်ပေးချင်တဲ့အကြောင်းအရာကတော့တောင်တထင်နာဝေကဒီဇင်ဘာလအတွင်းမှာမြို့တွေကိုစက်တိုက်သိမ်းယူနေတဲ့အကြောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရတောင်ရှိဖွိုက်စီပုံအခြေခံဥပဒေရဲ့နမ်ဆန်နဲ့မန်တုံမြို့ကိုပေါင်းပြီးဘလောင်ကိုပိုင်အုတ်ချုပ်ခွင့်ရတဲ့တပ်အဖြစ်သတ်မှတ်ထားရသေးရပါတယ်ဘလောင်ကိုပိုင်အုတ်ချုပ်ခွင့်ရတဲ့တပ်ကိုအုတ်ချုပ်ရန်အတွက်ရွေးကောက်ပွဲမှာတက်လာတဲ့သမတကခံထားခွင့်ရှိတော်လဲအာနာသိမ်းစစ်ကောင်ဆောင်တွေကစိတ်ကြိုက်ရွေးချယ်ထားတဲ့တာသိမ်းစော်ကိုဘလောင်ကိုပိုင်အုတ်ချုပ်ခွင့်ရတဲ့တပ်အုတ်ချုပ်ရေးမှုအဖြစ်ခံအပ်ထားတော်သူရပါတယ်1969ခုနှစ်မှာနဝတအစိုးရနဲ့အပြစ်ခတ်ရက်စရေးစာချုပ်ထုတ်ဆိုပြီး2005ခုနှစ်မှာလက်နက်ဖြုတ်သိမ်းခံခဲ့ရတဲ့ဘလောင်ပြည်နယ်လူမျိုးရေးအဖွဲ့ PSRO PSRA ကိုဖြတ်သိမ်းခဲ့ပြီးတော့တိုင်းပုံနဲ့တပ်ပုံကျော်တို့ကတအောင်လူမျိုးများရဲ့ကိုပိုင်ပြဋ္ဌာန်းခွင့်အတွက်ဆက်လက်တိုက်ပွဲဝင်ရတော့ PSRF TNW ကိုထပ်မံတည်ထောင်ခဲ့ကြပါတယ်โอเคပါမန်တုံမြို့အကြောင်းကိုပြောရမယ်ဆိုတော့မန်တုံမြို့နယ်ဟာမြန်မာနိုင်ငံရဲ့အရှေ့ပိုင်းရှမ်းပြည်နယ်ကြောင်မဲခရိုင်ဘလောင်ကိုပိုင်အုတ်ချုပ်ခွင့်ရတဲ့မြို့နယ်တစ်ခုလည်းဖြစ်ပါတယ်မန်တုံမြို့မှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုအပြစ်သက်ရှင်းလင်းချိန်ပုံတိမ့်ပိုင်နိုင်ခဲ့ပြီးတော့မြို့ကိုထိန်းချုပ်ထားနိုင်ပြီဖြစ်ပါတယ်မန်တုံမြို့စစ်ကောင်စီရဲ့ဗျူဟာမှုအခြေချကုပ်ကင်းတဲ့တပ်စခန်းတွေကိုတအန်တက်ထင်နာဝေကလုံဆောင်ဝင်ရောက်ရှင်းလင်းချိန်ပုံတိမ့်ပိုင်နိုင်ခဲ့တယ်လို့ထုတ်ပြန်ထားပါတယ်မန်တုံမြို့နယ်စစ်ကောင်စီရဲ့တပ်စခန်းတွေကိုတန်တက်ထင်နာဝေကတတိယနှစ်ကွန်စစ်စင်ရဲ့အတွင်းနမ်ဆန်ကိုတိုက်ပိုက်ပြီးနောက်ပိုင်းမှာဒီဇင်ဘာ19ရက်နေ့ကနေစတင်တိုက်ခတ်ခဲ့ပြီးတရင်ပတ်4ရက်ကြာဒီဇင်ဘာ22ရက်နေ့ညနေ6:00ခွဲမှာစစ်ကောင်စီခလာရ130ဗျူဟာကောင်အပါအဝင်တပ်စခန်းများဖြစ်ကြတဲ့ခုံမုံတပ်စခန်း၊ဒွိဆိုင်တောင်တပ်စခန်းနဲ့ပြည်သူစစ်တပ်စခန်းတွေရဲစခန်းနဲ့စကားဆရဲ့ဌာနဆိုင်ရာရုံးအလုံးတွေကိုအလုံးစုံတိုက်ပိုက်ရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်မန်တုံမြို့စစ်ကောင်စီခလာရ130ရဲ့တပ်စခန်းဟာစစ်ပြဟာနဲ့လက်အောက်ခံခလာရ130နဲ့တမ101လက်အောက်ခံခလာရ25လက်တို့မှလာရောက်ထိုးစစ်ဆင်အခြေချလှုပ်ရှားနေတဲ့တပ်ဖြစ်ပါတယ်။မန်တုံမြို့မှာရှိတဲ့တပ်စခန်းတွေကိုတိုက်ခတ်နေတဲ့အတောအတွင်းမှာစစ်ကောင်စီဘက်က Jack Fighter ဖြင့်43ကြိမ်၊ White Trail ရင်ဖြင့်183ကြိမ်တိုက်ခတ်ရေးရဟရင် MIDF နဲ့30ကြိမ်ထက်မနည်းအတုံးပြုတ်ခုခံပစ်ခတ်တိုက်ခတ်ခဲ့တာဖြစ်ပါတယ်။မန်တုံမြို့မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်နေတဲ့အတောတုံးကစစ်ကောင်စီရဲ့ဟောင်းဝေဇာလက်နက်ကြီးနဲ့139ကြိမ်ထက်မနည်းမန်တုံမြို့အတွင်းမှာပစ်ခတ်တိုက်ခတ်ခဲ့ပါတယ်။ဒါအပြင်စစ်ကောင်စီဘက်က MI7 လေယာဉ်နဲ့စစ်ကိုလူရင်အားတွေလက်နက်ခဲယံတွေကို6ကြိမ်ထက်မနည်းမန်တုံမြို့အတွင်းကစခန်းတွေကိုလာရောက်ပစ်ချထောက်ပံ့ခဲ့ရတာတွေ့ရပါတယ်။မန်တုံမြို့စခန်းတိုင်းတိုက်ပွဲ၄ရက်တာအတောတုံးမှာစစ်ကောင်စီဘက်က၄ကြောင်းတိုက်ခိုက်မှုစုစုပေါင်း265ကြိမ်ဘုံကျဲချမှုအကြိမ်ပေါင်း1000ကျော်နဲ့လက်နက်ကြီးပစ်ခတ်မှု139ကြိမ်အသုံးပြုတိုက်ခတ်ခဲ့ပြီးတော့တရက်ပြည့်မြ၄ကြောင်းတိုက်ခတ်မှုကတော့66ကြိမ်ရှိပြီးတော့တရက်ပြည့်မြဘုံကျဲတိုက်ခတ်မှုကတော့295ကြိမ်အသုံးပြုတိုက်ခတ်ခဲ့ရပါတယ်တတိယနှစ်ကွန်စစ်စင်ရဲ့ကာလအတွင်းမှာစစ်ကောင်စီဘက်က၄ကြောင်းတိုက်ခတ်မှုစံချင်းတင်အသုံးပြုတိုက်ခတ်ခဲ့တယ်လို့ထင်တယ်ဦးဘက်ကထုတ်ပြန်ထားပါတယ်စစ်ကောင်စီမန်တုံတပ်စခန်းကိုတအောင်တက်ထင်နာဝေကတိုက်ခတ်နေတဲ့အတောအတွင်းမှာလဲစစ်ကောင်စီဘက်ကအရက်ဘက်ဥတီတိုက်ခတ်တဲ့အတောကြောင့်မန်တုံမြို့နယ်တပ်ခန့်တူဒဏ်ရာရရှိပြီးတော့ဘာသာရေးအဆောက်အုံတွေဖျားကြောင်းကနေရလူနေအိမ်15လုံးထပ်မံလေရင်ပုံစပ်ထိမှပျက်စီးခဲ့ရပါတယ်။ဒါအပြင်လူနေအိမ်တလုံးကလည်းမေးလောင်ပျက်စီးခဲ့ရပါတယ်။တိုက်ပွဲကာလအတွင်းမှာစစ်ကောင်စီရဲ့လက်နက်ခဲယမ်းတွေ155ဟောင်းဝစ်စအမြောက်နှစ်လက်အပါဝင်လက်နက်မျိုးစုံမိုင်းခဲယမ်းမျိုးစုံနဲ့စစ်အုံဆောင်ပစ္စည်းများတွေကိုတိုင်းစီယာမီခဲရလို့ထုတ်ပြန်ထားပါတယ်။ဒီနေ့ဒီဇင်ဘာ24ရက်နေ့အထိအောင်တက်ထင်နာဝေကမိုင်းလုံမြို့နန်းဆန်မြို့နန်းခမ်းမြို့တို့ကိုတင်ပိုက်ခဲ့ပြီးနောက်ပိုင်းမှာသတ္တုထမြို့အဖြစ်မန်တုံမြို့ကိုအလုံးစုံထိန်းချုပ်ထားပြီးဖြစ်ပါတယ်။တတိယနေ့ကွန်စစ်စင်ရင်အဖြစ်ရှမ်းပြည်မြောက်ပိုင်းကမြောက်ပိုင်းညင်တော်မဟာမိတ်တော်ဘက်ကချင်းရွှေဟောင်းဖောင်ဆိုင်ဒူကုတ်ဒိန်နီမုံကိုကုံချန်းကွန်းလုံနန်းခမ်းနန်းဆန်မန်တုံမိုင်းလုံနဲ့စုစုပေါင်း7မြို့ကိုတိုက်ခိုက်သိမ့်ပိုက်ရရှိပြီးဖြစ်ကြောင်းသိရပါတယ်။စစ်ဘိုလ်ချုပ်ကြီးများရဲ့စိတ်ကြိုက်ရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေအရနမ်ဆန်နဲ့မန်တုံမြို့ဟာဘလောင်ကိုပိုင်အုတ်ချုပ်ခွင့်ရတဲ့တပ်ထဲမှာပါဝင်ပါတယ်။မ
mandong myo tai boi ha sit kong si ye de ron sit tamai ta shalo ba ho e yo ta san chin di a tong byo che cha khe de lo taung tat thye na we ga sa ba le taung tam lo a ne ne december 15 ye ne ga nam san myo nai december 16 ye ne ma nang kam myo de go ta kha taing pa ya shi khe bi lo khu khai mu se nang kam la sho nam san mandong nong cho chaung me ne mo mai de ta ma shi da sit kong si ye ta san bang 60 de go taing pa ya shi ta bi le mantong myo go taing pa ya shi da ne patat bi tiana we du okutha bo chok ta jun ja ga lu mu kun ya facebook san nyin na ma le mantong myo go ru ko mye hu kho so tha bi ru ko mye twa ji kwe khat da mya swe mye khat da mya atit ta phan pyan le mwe phwa la bi lo yi ta tha le ang palang ko pan u chok khun ya de ta phit de mantong myo a nam san myo ne swin le myauk pe ga ne mai 30 a jaw ma ti shi ba le nam tu myo ne swin le ni kat swa ti shi de myo le chit ba le tiana we teng yu la de man tong myo a nam san myo ma cha song se bwa de pik ku tat khai pe de le na ji ti shi ya myo le chit ba le 2023 khone october la 29 ye nei ma sa tin khe de tit tu mya nuk ku si si yin ba sham myauk ka ni sa pyu khe pe me yin ne a chein ma so yin do myanmar na nga anan pyan che pyan ta de che pyan la pi do sit kaung se ye au chou mo au ma ma ne thain lo de a yauk dai ma ya ya la na ya ya ni lan paung so na do lan tai bai win ni ja bi chit ba le Bluetooth နဲ့ပူပေါင်းရတော့လည်းနဲ့ချက်တာမလားချိန်မုန်းခံမလားအန်နလန်ရှိတယ်ကြိုက်တဲ့လန်ရွေးနောက်တစ်လိုင်းထပ်လာမယ်ချိန်မုန်းခံမယ်ဆိုရင်တော့ ready လောက်ထားပါဒီမြင်ကုန်းနဲ့သူညီနောင်မမိုက်တုံးဖက်အပါဝင်မြန်မာနိုင်ငံရဲ့စစ်အစိုးရအဆက်ဆက်မှာဒေါ်လာရဲ့အဖွဲ့အစည်းများရဲ့နေစင်နဲ့အမြင်အောင်ပွဲရလက်များကြောင့်ဒီသူအပေါင်းစစ်နှလုံးရှင်ပြုံးရတဲ့အခက်အတန့်များဖြစ်ပေါ်စေတာမှဖြစ်ပါလေဖြစ်နိုင်ဒီမှာမရှိဟုတဲ့စကားဟာတစ်တူညာနှစ်ကွန်စစ်စင်ရဲ့အကြောင်းဒေါ်လန်ရင်းအဖွဲ့အစည်းနဲ့စစ်ကောင်စီကိုဒေါ်လန်နေကြတဲ့ဒူရန်အတွက်ယုံကြည်မှုခွန်အားကိုပုံမရရှိစေပြီးတော့စစ်အာဏာရှင်စနစ်ကိုရခင်ကမဖြုတ်ချနိုင်ခဲ့တော့လဲယနေ့အချိန်မှာလုံးဝဖြုတ်ချနိုင်ရမယ်လို့ယုံကြည်ချက်တရက်ပြီးတရက်ပုံမခိုင်မာလာပြီးဖြစ်ပါတယ်ဒါကြောင့်မို့မှန်ကန်ကြောင်းစစ်ကောင်စီရဲ့နေစင်နဲ့အမျှဆွလွတ်ဆုံးရှုံးနေရတဲ့စခန်းကြီးစခန်းငယ်တွေတက်တည်ပြနေခြင်းဖြစ်ပါတယ်စစ်အာဏာရှင်စနစ်တိုက်ထုတ်ကြိုးပမ်းမှုတမိုင်းတစ်ချောင်းမှာယင်းတဲ့အချိန်ကာလဆိုရင်တော့မြမတက်မတော်ဟုခေါ်ဆိုတဲ့စစ်ကောင်စီအားအမြင့်ပြတ်မသွားသည့်တိုင်အောင်မိမိတို့တိုင်းရင်းသားလက်နက်ကန်အဖွဲ့အစည်းရဲ့စီလုံးညှဉ်းပန်းမှုနဲ့ဟန်ချက်ညီတိုက်ပွဲပေါ်ဆောင်နိုင်မှုတို့ကြောင့်ဘလူးရုပ်ပေါ်သွားအောင်ပြုလုပ်နိုင်ခဲ့ဒီမှာလဲအမှန်ပင်ဖြစ်ပါတယ်စစ်အာဏာရှင်စနစ်အမြင့်ပြတ်ရေးမှာယခုထက်ဆက်လက်ကြိုးပမ်းရအောင်မှာဖြစ်ပါတယ်မြမပြည်သူလူထုတရက်လုံးကိုဆက်စွန်းပေါင်းများစွာလက်နက်အားကိုနဲ့ဖိနှက်အနိုင်ကျင်းခိုးဆိုးလူရဲ့တက်ပြတ်မှုတို့ကြောင့်ပြည်သူတရက်လုံးမှမလိုလားတဲ့စစ်ကောင်စီကိုယခုထက်ပုံမချစ်နဲ့အာရော့တွားစေရအတွက်ဒေါ်လာရေးအဖွဲ့အစည်းအဟောင်းအသစ်တို့တာမကမြန်မာပြည်သူလူထုတရက်လုံးမှလည်းဒေါ်လာတိုက်ခိုက်နေရမယ့်အချိန်တို့ရောက်လာခဲ့ပြီဖြစ်တယ်လို့ညီနောင်မမိုက်သုံးဖက်ကထုတ်ပြန်ထားပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တင်ဆက်မှုကိုကျေးဇူးအားပေးတဲ့အတူပဲကျေးဇူးတင်ပါတယ်ညာအားလုံးပဲကိုစိတ်နဲ့ကြမ်းမှရှင်လန်းကြပါစေလို့ဆုမွန်ကောင်းတောင်းအပ်ပါတယ်ညာ